are making, or we created the event actually to make a little bit of a change in Yangon, creating a beach Mediterranean lifestyle venue with DJs from Yangon, but also from other destinations like Bangkok, and bring a saxophonist in, and hope to create a fun venue once a month. Amanda နေပြီးတော့ခေါ်တာပါအဲသူကနေပြီးတော့ဒီနေ့ပွဲရှိရေပေါ့เนาะနောက်ပြီးတော့ Facebook ကလည်းအမတွေ့ပါတယ်အဲဒါကြောင့်မလို့စိတ်ဝင်စားလို့လာပါဒါသူတို့ရဲ့ပထမဆုံးပွဲပေါ့เนาะအမက F&B industry မှာ sales and marketing လုပ်နေရောလေဒီလိုပွဲတွေကတော့မကြာခဏတွေ့ဆက်ဖြစ်ပါတယ်ဒါပေမဲ့ pool party ကတော့ဒါပထမဆုံးပေါ့เนาะအဲ့တော့ pool party ကတော့တခြားပွဲတွေနဲ့တော့မတူဘူးပေါ့သူကတော့ပို့ပြီးတော့ပေါ့ပါပါရှိရေနောက်ပြီးတော့ဟိုရေကန်ပေးမှာဆိုတော့လေပို့ပြီးတော့ပြောဖို့ကောင်းပါတယ်ဟုတ်